spiritual gifts ဆိုတာဘာမှလို့ပါပြောလဲဝိညာဉ်အစွမ်းတတ္တိဝိညာဉ်အတီးများဝိညာဉ်အစွမ်းဤဝိညာဉ်အတီးတွေကိုဆိုလိုတယ်ကဲအဲ့ဒီလိုပါတာပြန်ရတယ်ဘာမှကျမ်းစာဥပ္ပယပါတာပြန်ကအဲ့ဒီတစ်ခုမှာအတိတ်ပဲမှာပေါ့အဲ့တော့ကိုယ့်ဘာကိုပြင်ပြီးတော့ဖတ်ပါကဲနံပါတ်1ပုံဆောင်ချက်လူဟာချစ်ခံရတဲ့မျိုးသူမြဟာဘာတူတယ်ရှင်ပြင်ပိုင်တော့မြင်းနဲ့တူတယ်ဖြစ်ရချစ်ခံရတဲ့မျိုးသူမြဟာဘာနဲ့တူတယ်လဲချစ်ခံရတဲ့မျိုးသူမြဟာဘာနဲ့တူတယ်လဲဟုတ်ပြီရှင်ပြင်ပိုင်တော့မြင်းဆိုရင်ကောင်းကောင်းစားရတယ်ကောင်းကောင်းနေရတယ်မမလားဟုတ်ပြီနော်ဒီလိုဆိုရင်တင့်ကိုဘုရားသခင်ပဲလို့ဖြစ်စေခြင်းနဲ့ပြောလေရှင်ပြင်ပိုင်တော့မြင်းဖြစ်စေရှင်ပြင်ဆိုတာဘာတူလဲခရစ်တော်ရှင်ပြင်ဆိုတာဘာတူလဲယခုဘုရင်တကားရဲ့ဘုရင်ဖြစ်နေတာဘာတူလဲခရစ်တော်ဟုတ်ပြီအဲ့ဒါနံပါတ်1အရေးကြီးတယ်အဲ့ဒီရှင်ပြင်ရဲ့ချစ်ချင်းကိုခံရတော့သူဟာဘာဖြစ်တယ်ပြောလေလှတယ်လीပြောလေရှင်ဒီရှင်ပြင်းရဲ့ချစ်ချင်းခံရတဲ့လူကဘာဖြစ်တယ်လှတယ်ဒီရှင်ပြင်းရဲ့ချစ်ချင်းခံရတဲ့လူကဘာဖြစ်တယ်လှတယ်အဲ့ဒါနံပါတ်1အရေးကြီးဆုံးပဲထပ်တနေလဲကျွန်တော်လေ့လာတယ်လို့တင်လဲဒီလိုလေ့လာမေးဖြေမေးဖြေပုံဆွဲကိုဗလန်စာအုပ်ထဲမှာပုံဆွဲပုံဆွဲပြီးမေးဖြေလို့ဘာကြောင့်ဒီရှင်ပြင်ရဲ့ချစ်ချင်းခံရရင်လှတယ်လေဆိုတာဒီမေကွန်ထပ်မေးဘူးလို့လေဒီမှာကြည့်နော်ချစ်ခံရတဲ့မျိုးသမီးဟာခရစ်တော်ကိုနံပါတ်1ဘယ်လိုမြင်တယ်လဲကြည့်ဒီစာလုံးကိုကြည့်အင်္ဂလိပ်လို Clean.ဒီစာလုံးကဘာလဲ king k အကြီးနောက်ဒီမှာ s ပါလားပါလားမပါအဲ့ဒါအရေးကြီးဆုံးပဲအဲ့ဒါအရေးကြီးဆုံးပဲ k အကြီးနဲ့ပေါင်းပြီးတော့ဘေးနားမှာ s မပါဘူးဆိုရင်ဘာတူကိုဆိုလိုသလဲခရစ်တော်ဘာတူကိုဆိုလိုသလဲခရစ်တော်ခရစ်တော်လိုဘယင်မျိုးဟာเป็นนักอู้ရှိတယ်เป็นนักပါရှိတယ်တပါပဲရှိတယ်တူပဲရှိတယ်ဒါဆိုရင်ဒီမှာကြည့်ဒီစာအုပ်ကတိတ်ကောင်းတာဒီရိုးစာတွေပါတယ် K T နဲ့ပေါင်းတယ် K I N G S Kings အချာရှင်ပြင်းများနဲ့ဒီဘယင်တူလားမတူဘာမတူဘူးလေလို့ပြောမယ်ဥပမာပြောမယ်ဆော်ဒီအရေဗျာမှာအခုလက်ရှိဘယင်ရဲ့အဖေရှိဘယင်တော့အဲ့ဒီအဖေဆိုရင်မယားပေါင်းက60ကျော်တယ်မယားပဲเนาะ60ကျော်ပဲမောင်မမိတ္တန်100ကျော်မယားကြီးပဲ60ကျော်ရှင်ပြင်တပန်းမှာဒီလောကဘယင်တပန်းမှာမယား50ပဲထားပါ50ပဲထားပါ60မထားနဲ့50ပဲထား50ထားရင်ဒီဘယင်ကဒီမယား50ကိုဘယ်လောက်လောက်ချင်လဲအတူတူချစ်တယ်ပဲထားပါအတူတူချစ်ရင်တယောက်ကို100တယောက်ကို200ခိုင်နှုန်းချစ်တာပေါ့မဟုတ်ဘူးလားမရ50ရှိတယ်ဆိုရင်အတူတူချစ်တယ်ထားဒါဆိုရင်တယောက်ကို200ခိုင်နှုန်းပဲချစ်လို့ရတယ်သဘောပေါက်လားဒီဘယင်ကြတော့မရပဲနေရောက်ရှိတယ်တယောက်ထီး
ပြောလေဒီရှင်ပြန်ကြတော့မရဘဲနှစ်ယောက်လေတယောက်ထဲပဲရှိတယ်ဒီရှင်ပြန်မှမရဘဲနှစ်ယောက်ရှိတယ်ဒီလိုရှင်ဘယ်လောက်လောက်ချစ်တယ်တရားရာခိုင်နှုတ်ဖြေလေဘယ်လောက်လောက်ချစ်တယ်တရားရာခိုင်နှုတ်ဒါကြောင့်မလို့ကျွန်တော်အဲ့ဒီစာသားကြိုက်အင်္ဂလိပ်လိုပါခေါ်တယ်ဆိုရင် undivided loveဒီစာလုံးကိုကျွန်တော်ကြိုက်လို့ undivided love divided ဆိုပါလေခွဲပြီးတော့မြားပြီးတော့ချစ်တာချစ်တဲ့မေတ္တာမျိုးလား un လို့တုံးရင်အဲ့တာမျိုးမဟုတ်ခရစ်တော်ရဲ့ချစ်ခြင်းမေတ္တာဒီမြပြီးတော့ချစ်တာလားပြောလေခရစ်တော်ရဲ့ချစ်ချင်းမေတ္တာမြပြီးတော့ချစ်တာလားမဟုတ်ဘူးတေချာကြည့်နော်အဲ့ဒါကိုပါခေါ်တယ် undivided love ကဲကျွန်တော်ခွဲပြမယ်အဖေတယောက်မှသားသမီး9ယောက်ရှိရင်အဖေဟာသားသမီး9ယောက်ကိုစလုံးကိုချစ်လားသားသမီးခုနှစ်ယောက်စလုံးကိုချစ်လားဘယ်လိုချစ်တယ်လဲမျှပြီးတော့ချစ်တယ်ဘယ်လိုချစ်တယ်မျှပြီးတော့ချစ်တယ်ဒီလိုဆိုရင်ဖခင်တယောက်မှသားသမီး10ယောက်ရှိရင်တယောက်10ရာခိုင်နှုန်းစီချစ်တာပေါ့ဟုတ်ပြီလားဒီလိုဆိုရင်အဖခမီးတော်ဖရာရဲ့ချစ်ချင်းမေတ္တာနဲ့ခရစ်တော်ရဲ့ချစ်ချင်းမေတ္တာမတူဘူးအဖခမီးတော်ရဲ့မေတ္တာနဲ့ခရစ်တော်ရဲ့ချစ်ချင်းမေတ္တာမတူဘူးခရစ်တော်ရဲ့ချစ်ချင်းမေတ္တာဟာ romantic love အင်္ဂလိပ်လိုခရစ်တော်ရဲ့ချစ်ချင်းမေတ္တာကခရစ်တော်ရဲ့ချစ်ချင်းမေတ္တာက romantic love romantic love ဆိုပါလေတမီးစာချစ်ချင်းဆိုခရစ်တော်ရဲ့ချစ်ချင်းမေတ္တာဘာမေတ္တာလဲတမီးစာချစ်ချင်းခရစ်တော်ရဲ့မေတ္တာဘာမေတ္တာလဲတမီးစာချစ်ချင်းဆိုတာတမီးစာချစ်ချင်းဆိုတာဘာမေတ္တာမျိုးလဲပြောလေ undivided love ခရစ်တော်ရဲ့ချစ်ချင်းမေတ္တာပါလေ undivided love ဒီမှာအချင်းဆုံးဒီထဲမှာကြည့်တယ်ဟိုဟိုနေမှာပါမယ်69လေကဲ69အခန်း6ငယ်9တယောက်ဖတ်ရအောင်အဲ့ဒီမှာတယောက်ဖတ်ရအောင်ဒီမှာခရစ်တော်ကဒီမှာခရစ်တော်ကဒီအမျိုးသမီးကိုငါရဲ့အချစ်ဆုံးငါရဲ့တူဒီတော်အချစ် my perfect one ငါရဲ့အဆုံးလင်တော်တယောက်တည်တော်သူစုံလင်တော်တယောက်တည်တော်သူကဲခရစ်တော်ကသူ့ကိုပဲလို့ခေါ်လေငါရဲ့အချစ်ဆုံးဆိုလေငါရဲ့တူဒီတော်အချစ်ငါရဲ့တူဒီတော်အချစ်ငါရဲ့အချစ်ဆုံးငါရဲ့တူဒီတော်အချစ်
我也去输。我也比我送你多度。My perfect one, my only one, my only one, my favorite one. So English, my favorite one, my only one, my perfect one.第六声音，七松出来，你要死啦！七松出来，你要死啦！我们死。第嘛？第查第三龙哈也记得喏，第四个龙里啊也记得。第三边哈。กับป้าปอมาตบ้าดีเบสีหลวงแกเรียนนี่ชอบทองสโลมาดีตบ้าดีเบสีเอริตบ้าดีโดเซียนเบียนมาอจิสงตูดีเบสีเอร่าแกตูดีโลขอพี่นอกท่าตูขอได้หัวสาวยอมไหมดีหัวสาวบาลีสุยคริสต์ก็ตู้กูเนาะถ้าไปลุชิมวันนี้ตะเลยสุรนั่นเนี่ยโมตะแล้วทุกกูก็ละชิคายาตู้ว่าบาเลยละละมีชิคายาตู้ว่าบาเลยละมีเกละสุระเต็มสีอัลลาห์ว่ามิชิอัลเลมิชิโซลาสุราอัลเลมิชิอะคุคริสต์ตอว่าบาပြောเลยพระอาจารย์บาပြောเลยงาญญ์หน่าอูชาบาชาติกินบาပြောเลยชาติกินบาပြောเลยชาติกินบาပြောเลยงาญญ์หน่าอูชาบาพญาเย่မျက်နှာကိုရှာတာနဲ့ဖျားရဲ့လက်တော်ကိုရှာတာမတူဘူးဖျားရဲ့လက်တော်ကိုရှာတဲ့လူကကောင်းကြီးပဲကြည်တာဖျားရဲ့မျက်နှာကိုရှာတဲ့လူဆိုတာဖျားသခင်ရဲ့နှလုံးသားကိုကြည်နေတာတူလားမတူဘူးဖျားသခင်ကပါရှာခိုင်းနေငါမျက်နှာကိုရှာပါဖျားသခင်ကပြောလေဖျားသခင်ကပြောလေငါမျက်နှာကိုရှာပါချစ်ခံရတဲ့ဒီမျိုးသမီးဟာဖရာရဲ့မျက်နှာကိုရှာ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 ရင်းနဲ့ချစ်ခံရတဲ့သူနဲ့ခရစ်တော်ဟာမျက်နှာချင်းဆိုင်ဖြစ်ပါလေခရစ်တော်ကို Son of Righteousness ဖြောက်မှတ်ခြင်းနေမင်းလို့ခေါ်တယ်ခရစ်တော်ဟာပါလေခရစ်တော်ကပါလေခရစ်တော်ကပါလေဖြောက်မှတ်ခြင်းနေမင်းနေနဲ့လအခုမျက်နှာချင်းဆိုင်သွားပြီနေနဲ့လမျက်နှာချင်းဆိုင်တဲ့ညဆိုရင်လဟာလပြည့်ညဖြစ်သွားတယ်လပြည့်ညဖြစ်လာရင်အဲ့ဒီလဟာအလွန်လှတယ်လင်းထိန်နေတာပဲပြီးအဲ့ဒီလာဟာသက်ဝင်နေတယ်အဲ့ဒီလာဟာဘာကြောင့်လှလာတယ်နေနဲ့မျက်နှာချင်းအဲ့ဒီလာဘာကြောင့်လင်းလာတယ်နေနဲ့မျက်နှာချင်းဆိုင်လို့နောက်တကြီးနဲ့ပြောမယ်ဒီလာဟာဘာကြောင့်လှတယ်ဒီအလှဟာဘယ်ကလာတယ်นีสีก็ลาล่ะဖြစ်တယ်นีหาซูสมูลาอี้เมဖြစ်တယ်ไอ้တော့ลาဖြစ်တယ်ကျွန်တော်တို့ဟာ natural အတိုင်း
တပါဝအတိုင်းနှစ်ခုအတိုင်းဆိုရင်လှသလားအသက်ရှိလားမရှိဘူးအဲ့ဒီနှစ်ခုမကောင်းနဲ့မလှတဲ့ကျွန်တော်တို့ဟာအဲ့ဒီနေနဲ့မျက်နှာချင်းဆိုင်သွားတဲ့အခါမှာအတွင်းခံတဲ့ရောက်သွားတဲ့အခါမှာအဲ့ဒီလှပါဖြစ်သွားတယ်လှလာတယ်ခန္ဓာတော့သူဘာကြောင့်လှတယ်လဲ။နေနဲ့မြင်နဲ့ချင်းဆိုင်လို့လှတယ်။ကဲ။ဖျားသခင်လည်းပဲတင့်ကိုလှစီခြင်းနဲ့ပြောင်။ဖျားသခင်ကကျွန်ုပ်ကိုဖျားသခင်ကကျွန်ုပ်ကိုကဲဘယ်လိုလှနိုင်တယ်လဲ။ဘယ်လိုလှနိုင်တယ်လဲ။ဖျားသခင်နဲ့မျက်နှာချင်းဆိုင်နေမှလှကဲခမျက်မြန်လေးသွားမယ်အခန်းတအငယ်ဆန်က၄အငယ်တဖတ်ကြည့်အောင်တအငယ်ဆန်ကတယောက်ဖတ်အောင်ခမျက်မြန်လေးရပြီလားငါရဲ့ချစ်လေးရဲ့သင်တိတ်လှတာပဲအလွန့်အလွန်ကိုလှတာပဲအလွန့်အလွန်ကိုလှတာပဲသင်ရဲ့မျက်လုံးလေးကဂျိုးမျက်လုံးရှိတယ်ဂျိုးမျက်လုံးနဲ့တူတယ်ကဲအခန်းငါအငယ်2ရဲ့6မှာမဖတ်ခိုင်းတော့ဘူးကျွန်တော်ပြောပြမယ်ငါရဲ့ဂျိုးကလေးရဲ့တင်သိမ့်လှတာပဲငါရဲ့ဂျိုးလေးရဲ့တင်သိမ့်လှတာပဲခရစ်တော်ကချစ်ခံရတော်အမျိုးသမီးကိုဘယ်လိုခေါ်လဲငါရဲ့ဂျိုးကလေးရဲ့တင်သိမ့်လှတာပဲအလွန်အလွန်ကိုလှတာပဲချစ်ခံရတော်သူကိုဘယ်လိုခေါ်လဲငါရဲ့ဂျိုးကလေးရဲ့တင်သိမ့်လှတာပဲချစ်ခံရတော့သူကိုဘယ်လိုခေါ်လဲငါရဲ့ဂျူးလေးရဲ့တင်သိမ့်လှတာပဲအလွန်အလွန်ကိုလှတာပဲအဲ့တော့ချစ်ခံရတဲ့သူဟာဘယ်သူနဲ့တူတယ်ဂျူးကလေးနဲ့တူတယ်သူ့မျက်လုံးကလည်းဂျူးမျက်လုံးလေးရှိတယ်ကဲဂျူးမျက်လုံးရဲ့ characteristic တော့တစ်ချိန်မှာတစ်ခုပဲမြင်တယ်တခုကိုပဲကြည်တယ်တခုမှပဲစိတ်ရှိတယ်ဆိုပြန်ဆိုတစ်ချိန်မှတခုပဲမြင်တယ်ဆိုတစ်ချိန်မှတခုပဲမြင်တယ်တခုကိုပဲကြည့်တယ်တစိတ်ပဲရှိတယ်ကျောင်းနမူနာပြောမယ်ဟိုးပွဲခင်းတဲ့သွားတယ်ပွဲခင်းဆိုတာလူပေါင်းစုံရှိတယ်လူပေါင်းစုံရှိတယ်လူဝါခိုင်းရာပေါင်းများစွာရှိတယ်ဟုတ်လဲထောင်းထောင်းနေဟိုးအဝေးဆုံးမှာတည်းရတယောက်ကိုမြင်လိုက်အဲ့ဒီတယောက်ကိုမြင်လိုက်တာជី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 အဲ့ဒီမြင်တဲ့တယောက်ကိုជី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 ရောက်တော့မှအာသူ့ဘေးနားမှာအနောက်မှာလည်းပဲအတိတ်တွေကြီးပဲပါတာမမြင်လိုက်ဘူးဘာဖြစ်လို့လဲတယောက်ထဲမှာပဲစိတ်ရှိတယ်ဘာကြောင့်လဲပြောလေဘာကြောင့်လဲတယောက်တည်းမှာပဲစိတ်ရှိတယ်အာယုံရှိတယ်ဟုတ်လားမကြည့်ချစ်ခံရတဲ့မျိုးသမီးဒီချစ်သူဖြစ်တဲ့ခရစ်တော်ကိုပဲမြင်တယ်ချစ်ခံရတဲ့မျိုးသမီးဒီချစ်သူဖြစ်တဲ့ခရစ်တော်ကိုပဲကြည့်တယ်ချစ်ခံရတော့သူဒီဒီမချူလို့မရမျိုးသမီးဒီခရစ်တော်ကိုပဲမြင်ပြီးတော့ခရစ်တော်ကိုပဲကြည်ပြီးတော့ခရစ်တော်မှာပဲအာယုံစိတ်ရှိတယ်
အခြားမျိုးသမီးနဲ့ဒီမျိုးသမီးတူလားမတူပါဘူး born again တိုင်းတူလားမတူပါဘူး born again တိုင်းမတူဘူးခရိယန်တိုင်းတူလားမတူပါဘူးဒါကြောင့်မလို့ခရစ်တော်ကဒီမျိုးသမီးကိုပဲလို့ခေါ်လေငါရဲ့ဂျိုးကလေးရဲ့တင်အလွန်အလွန်လှတာပဲဟုတ်လားဖះကတင့်ကိုပါဖြစ်စီခြင်း ਨੇ ဂျိုးမလီဖြစ်စီခြင်း ਨੇ ဖះသခင်ကတင့်ကိုပါဖြစ်စီခြင်း ਨੇ ဖះကတင့်ကိုပါဖြစ်စီခြင်းတည်းဘာကြောင့်ဂျိုးမလီဖြစ်စီခြင်းတည်းဂျိုးမလီဆိုတာအချီးတကောင်နဲ့ပဲတွေ့တယ်အတွေ့တွေ့ပဲရှိတယ်ဆိုโจมาลีဆိုတာအတွဲတွဲပဲတွဲတယ်โจมาลีဆိုတာအတွဲတွဲပဲတွဲတယ်အဲ့ဒါโจมาลีအသက်လုံးမှာဂျိုးကြီးတကောင်နဲ့ပဲတွဲတာเนาะဂျိုးကြီးတကောင်ဆိုရင်လေโจมาลีတကောင်နဲ့ပဲတသက်လုံးတွဲတယ်အဲ့ဒီဂျိုးကြီးတကောင်ဆိုတာโจมา2កောင်3កောင်တော့မလိုက်အင်္ဂလိပ်လိုက one partner for whole life ဒီကျမ်းစာထဲမှာကြည်ရင်ခရစ်တော်ကသူ့ကိုငါရဲ့ဂျိုးကလေးလို့လဲခေါ်တယ်ခရစ်တော်ကိုဒီအမျိုးသမီးကလည်းပဲခရစ်တော်ရဲ့မျက်လုံးဟာဂျိုးမျက်လုံးနဲ့တူတယ်ခရစ်တော်ကိုဂျိုးလို့ပဲဒီအမျိုးသမီးကခေါ်တယ်ခရစ်တော်လည်းပဲဂျိုးပဲကျမ်းစာထဲမှာခရစ်တော်ပုံဆောင်ထားတာဂျိုးဖြစ်တယ်โจอภิคริตโตปုံส่องท่าได้อธิเบกะคริตโตดีจิตตุจิตตุตะหยอกจี้เบ้ရှိတယ်ဆိုအချစ်ဆုံးတယောက်ကြီးပဲရှိတယ်ခရစ်တော်ရဲ့အချစ်ဆုံးတယောက်ကြီးပဲရှိတယ်ဂျမ်းစာတလျှောက်လုံးတော့ဒီဟာကိုတိဖို့လိုတယ်ဒါကြောင့်မလို့ခရစ်တော်ကိုဂျိုးနဲ့ပဲပုံခိုင်းထားတယ်လို့ခရစ်တော်ဤအချစ်ဆုံးကိုလည်းပဲဗာနဲ့ပုံခိုင်းထားတယ်ဂျိုးမလေးပဲတင်လည်းပဲဂျိုးကလေးပဲတင်ကိုလည်းပဲဂျိုးကလေးပဲဖြစ်စီခြင်းနဲ့တင်ရဲ့မျက်လုံးလည်းဂျိုးမျက်လုံးပဲရှိစီခြင်းနဲ့တူဦးဒီကိုပဲမြင်စီခြင်းနဲ့တူဦးဒီကိုပဲကြည့်စီခြင်းနဲ့တူဦးဒီမှာပဲစိတ်ရှိစီခြင်းနဲ့တယောက်ကြီးနဲ့ပဲတွဲစီခြင်းနဲ့ဟုတ်ပြီလားပါမဖြစ်စီခြင်းဘူးလေဆိုကြက်မှမဖြစ်စီခြင်းဘူးကြက်မှဆိုရင်အကုန်လုံးတွဲတာအချီးမှန်းမြတွဲတာဟုတ်လားကဲတင့်ကိုဘုရားသခင်ဘာဖြစ်စီခြင်းနဲ့ဂျိုးမလေးဖြစ်စီခြင်းနဲ့တင့်ကိုဘုရားဘာဖြစ်စီခြင်းနဲ့လဲဂျိုးမလေးပဲဖြစ်စီခြင်းနဲ့အဲ့ဒါအရေးကြီးတယ်တင့်ရဲ့မျက်လုံးဟာလည်းဘာမျက်လုံးလဲဂျိုးမျက်လုံးဂျိုးမျက်လုံးဆိုတာပြလို့မျက်လုံးလဲเอ้จีกาမျက်လုံးမဖြစ်စီခြင်းဘယ်ရနေကောင်းကြီးလာမသိဘူးကောင်းကြီးဘယ်ရလာမလဲမသိဘူးကဲဘာမျက်လုံးမဖြစ်စီခြင်းလဲจีกาမျက်လုံးမဖြစ်စီခြင်းတခါတည်းဒီမှာစားနေတယ်တမဲမျက်လုံးအဟိုပဲထိုက်ရအောင်ဒီမှာလည်းစားနေတယ်မျက်လုံးအဟိုရအောင်ဟုတ်လားအဲ့တော့ကြီးကမျက်လုံးမဖြစ်စေချင်တင့်မျက်လုံးပါမျက်လုံးလည်းဂျိုးမလေးရဲ့မျက်လုံးပဲဖြစ်စေချင်တယ်ဒီမှာပုံခိုင်းထားတာအဲ့တော့ဘာကြောင့်လှတယ်လဲဘာကြောင့်လှနေလဲဘာကြောင့်လှတယ်လဲဘာကြောင့်လှနေလဲဟုတ်ပြီအဲ့ဒါအရေးကြီးဆုံးလေလှလို့ချစ်တာလားချစ်လို့လှနေလားလှလို့ချစ်တာလားချစ်လို့လှနေလားဟုတ်ပြီအဲ့ဒါအရေးကြီးတယ်နော်ဒါကြီးကြီးပဲတချို့အမျိုးသမီးတွေကကြာလီ
等你切等你等你切等你又输你又输你又输你蹦蹦变你蹦变你我叫你输了对吧我屁呀我不吃不我咪呀我不吃不我人骨毛嘛我不吃不天罗的我不吃不我连油炸的我不吃不哎呦我连油炸我不吃不我打的米呀我不吃不我米吧我不吃不我天罗我不吃不路看啥看啥看啥你呀人哎看啥的路啊白片的哎呦辣辣嘛啦又说嘛啦欧比一路顺意辣路切的啦切路辣你的啦欧比那个把多少地带面丢啦切看呀路辣你啦辣路切的嘛好不的把我单数意的要嘛嘛啦的把我单数意的要嘛切想讲好啦哎你们辣的路พยาธิคิงก็จนเราก็ฉิดเอริพยาธิคิงก็ฉิดป่ะล่ะลูกพยาง้าก็ฉิดป่ะล่ะลูกฉิดตู่ဖြစ်တယ်คริสต์ก็โจกลีဖြစ်တယ်คริสต์ง้าก็ฉิดป่ะล่ะลูกตีตัวได้ยังบ่ผิดตัวได้ล่ะล่ะล่ะหุล่ะเอ้ล่ะอีจีซุนเนี่ยด่าด่ากี้เว้ยด่าต่อเจ็บล่ะป่ะจีเยต่อเจ็บဟုတ်လားအဲ့တော့ဒီအမျိုးသမီးလှရတဲ့အကြောင်းရင်းဟာချစ်ခံရလို့လှနေရတယ်အဲ့တော့ခရစ်တော်ကသူ့ကိုငါရဲ့နှမလေးရဲ့တင်သိမ့်လှတာပဲသိမ့်လှတာပဲအလွန်အလွန်လှတယ်လို့သူ့ကိုချီးမွမ်းတယ်ကြည့်ဒီအမျိုးသမီးကသူ့ကိုဘယ်လိုခေါ်တယ်ဆိုနှစ်မျိုးခေါ်တယ်အမဗမာလူပါတာပြန်တာအမလူပါတာပြန်တယ်အင်္ဂလိပ်လူဆိုရင် sister နောက်တစ်ခုကဘာလဲဆိုရင်အင်္ဂလိပ်လူဆိုရင် fairness ဗမာလူပါတာပြန်တာမှာဘာလဲမိမတကာအထဲမှာအလှဆုံးသူကဘာလဲဒီသူတို့ကသူ့ကိုပဲလို့ခေါ်လဲမိမတကာထဲမှာအလှဆုံးဆိုသူကပါလေမိမတကာထဲမှာအလှဆုံးကဲတင့်ကိုလည်းဘုရားသခင်ပါဖြစ်စေခြင်းတည်းမိမတကာထဲမှာအလှဆုံးပဲဖြစ်စေခြင်းအဲ့ဒီမိမတကာအဲမှာအလားဆုံးဘယ်လိုလုပ်ဖြစ်သွားတယ်လဲဆိုတာတိပို့လို့တယ်ဟာဟာဟာဆိုတော့ခုနပြောတယ်ဒါကလကျွန်တော်တို့တရားလကျွန်တော်တို့တရားခရစ်တော်ကနေအဲ့တော့လနဲ့နေဟာဘယ် position မှာရှိရလဲမျက်နှာချင်းဆိုင် position မှာရှိရလဲအဲ့တော့မျက်နှာချင်းဆိုင် position ရောက်ဖို့ဆိုတာဒီလဟာအဲ့ဒီအတွင်းဆုံးအခန်းထဲမှာရောက်နေဖို့လိုတယ်ရောက်ရင်အဲ့ဒီနေနဲ့မျက်နှာချင်းဆိုင်ဖြစ်သွားပြီအဲ့ဒီလိုဖြစ်သွားရင်အဲ့ဒီလဖြစ်တဲ့ကိုယ့်ရဲ့အတ္တဟာလလာတယ်နော်အဲ့ဒါတစ်ချက်ကဲနောက်ပိုင်းဆက်သွားမယ်အခုခရစ်တော်ကဒီအမျိုးသမီးကိုခေါ်တဲ့ခေါ်ဝေါ်ဒီ my love my sister my dove my spouse my perfect one ခရစ်တော်ကသူ့ကိုခေါ်တဲ့ခေါ်ဝေါ်ဒီတစ်ခုပြီးတစ်ခုခေါ်တာတမျိုးပြီးတမျိုးသူကိုဒီလိုချီးမွမ်းချီးမွမ်းချီးမွမ်းခေါ်တယ်ဘယ်သူကိုခေါ်တယ်လဲ
ชิคายาดูชิลุไม่สุดเลยมิวต์มิวขอร้านอ่ะตุโรปาละมาป่าจนเราสุยอัดดีกับเบี้ยชินตุโรปอนิกันพี่ละพี่เต้ตุโรปอนิกันพี่ละพี่เต้เนาะเต้นเต้ลาละเบ้เต้นอาชิสยาก้องไลด้าลูกชิมวันขายละเอ้ชิมวันมาขายบอเนเกนดีชิมวันมาขายลาเลยลูกชิมวันมาขายบุญชิสยาก้องเลยลูกชิมวันมาขายบ้าจ้าดีลูกพี่ตาเลยสวักกูตีบุกเอาเนี่ยเต็นดีใจชิมวันมาขายเลยดีมีตัวมีรีลูกมาพิเศษจังตุโรกาดีอับเย็นแม่มาเป้สินอกจากนี้เนี่ยเปรียบเหมือนมีคินเอ๋มาเป็นสิมีคินเอ๋สุรากูมวยพวาเกเดอตายอวนกูมวยพวาจีปิงเกเดกูเอกายกูเอยงจีเจเทมานีนีเดดาสุติตะตะเปียงเลมล่ะติณะลงตาเปียงเลมล่ะติหละปะตอตุผิดมล่ะมาพิจารณาบุก็มีแค่ไอ้มันนี่ติดแต่ตามมาเปล่าเลยไหนพยาธิคิงกากูเอะแต่ตากูเปล่าเลยบุอัดด้วยพยาธิคิงกากูนี่ได้จุดเปลี่ยนนี่จุดเปลี่ยนเนี่ยคำว่าพยาเย่จุดเปลี่ยนนี่อะไร circumstances โลกาเทมาชีนีเทมาลูรีจาเทมาพยากูท้าบีรอกูกูปิ๊บเนี่ยแกนอกคู่ตัวมั้ยคุณน่ะคุณน่ะตะคู่ฉันทาเกเรอปัวฮะแกคุณเนี่ยคุณเนี่ย30ขันติคนเนี่ยจะเสพพยาพาพาดิยาวเจเจพายาบีเจกูรอเยตูกูกูรอเปมาจองตะเลเปมาสาจุยตะเลเปมานิกินนิเลมานาตะเลกูรอเยตูกูเกนัมเบอร์1ดีไทกูมาถ่ายเนี่ยหลูว่าบดุเลရှင်ภิญญ์ดีไทกูมาถ่ายเนี่ยล่ะบดุเลရှင်ภิญญ์1ไอ้ดิโลเมียนตะนี่ที่ไทงกงมาไทนี่ดาฉิตู่โกฉิเตฉิตู่อ่ะนัมเบอร์1บะดูเลยกองโตโตไทหุบิไอ้กองโตโตไทหาตุตู่กูเบนน้ํามาจองพี่รออาสาจ้วยตะเลยจม้าอูปะบานี่กินนี่เลยมาเบมานานี่ตะเลยจม้าอูปะบาแกบาจองนี่กินนี่เลยมานาตะเลยนี่ปูเรฉิมานี่เดอเฉยมานี่ใหญ่เท่มาบาจ่องหน้ายะโตอ่ะซอซอใบมาอสาวาสายาปีโมเลนน่ะเนี่ยวะอ๋อโตฤาก็สาซาปีหิงบายปี้ปีสุยินตูก็นี่ใหญ่เท่มาตั้วปีรอ
လျောင်းပြီးတော့မှလျောင်းပြီးတော့မှနာယူတယ်တနည်းခင်းလုံးအဲ့ဒါဆိုရင်နေပူသေးလားနေပူတမ်းမခံရတော့တစ်မနေ့ကလေးကစိတ်လန်းသောစစ်စားရရက်ကိုတိုးတိုးချောင်းရဲ့လူတွေကမပို့နိုင်ခဲ့ရင်ဒီဘိုက်ထဲမှာတိုးတွေကဟာနေမယ်စာနေမယ်စာနေသူကအာတဏိခင်းလုံးနေပူကြီးထဲမှာနေပူကြီးထဲမှာတဏိခင်းလုံးရှာစာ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 းနေဦးမှာပဲဟုတ်ပြီလားတဏိခင်းလုံးလဲရှာစားနေတဲ့တိုးဟာဘာကြောင့်လဲဘိုက်မှာမဝပဲတမနဲ့လုံးဝကစိန်လန်းသောချက်စားရရကူမှာမရောက်ဘူးမရောက်တော့ तू ကဘိုက်မဝတော့တဏိခင်းလုံးလိုက်ရှာစားနေရတုံးမရှိသေးတယ်အဲ့တော့ဒီကောင်းတဲ့တိုးထင်းကြတော့ तू ကသူ့တိုးတွေကိုကြောင်းတဲ့အခါမှာစိန်လန်းသောချက်စားရရကူပို့နိုင်တဲ့အတွက်ကြောင့်မလို့တမနဲ့တည်းနဲ့ तू ကဝသွားတဲ့အခါမှာနေကင်းနေပူတဲ့ချိန်မှာနေရိတ်ထဲမှာအေးတဲ့နေရာမှာသွားနာခွင့်ရပါနာတော့တဲ့အခါမှနောက်တစ်ခါမှပါပြောတယ်ဆိုတော့ကျွန်တော်တို့ရဲ့အိယာကတဲ့စိမ့်နဲ့ကော်စောပုံမှာအိယာစိမ့်နဲ့ကော်စောပုံမှာခုနမြက်ခင်းပြင်ပုံမှာပဲအိယာပြီးရင်မျက်နှာချက်ကိုကြည့်လိုက်ဟာမျက်နှာချက်ကလည်းဗါလေတိလားဟိုစီဒံဘာမှလို့ပါလဲအာအာရပင်ရဲ့အာရပင်ရဲ့အကိုင်းကြီးအပေါ်ပဲမှာဖရားရဲ့အိမ်တော်ကိုစောက်တဲ့အာရပင်ဟာတစ်သားဟာဖရားရဲ့အိမ်တော်မှာစောက်တော့အဲ့ဒီစီလီကြီးအပေါ်မျက်နှာချက်ကိုရိုက်ထားရင်အဲ့ဒီတစ်သားရဲ့မှွေးတဲ့နတ်မကြီးနောက်နှစ်ပေါင်းများစွာမှွေးမြေမှွေးနေတော့မယ်အခုသူရဲ့အပေါ်ဘက်မှာမျက်နှာချက်ဟာတဲ့အာရပင်အကိုင်းကြီးနဲ့ဒီလိုဆိုရင်မှွေးနေတယ်အနံ့ကမှွေးနေတယ်အာရပင်ရဲ့အောက်မှာနေရိတ်အောက်မှာသွားပြီးတော့နားရတဲ့အတွက်ကြောင့်အာရပင်ရဲ့အပင်ရဲ့အခေါ်ဝါရောတစ်တာရောအရွက်ကရောအလုံးထွက်တဲ့အနံ့ကဘာနံ့လဲမှွေးချိန်တဲ့အနံ့ထွက်တယ်အဲ့ဒီမွေးချိန်နဲ့အာရပင်ရဲ့အနံ့ကိုရှူတဲ့အခါမှာလူကလေကြမ်းမာတယ်စိတ်ချမ်းသာတယ်ရွှင်မြူးတယ်လန်းဆန်းတယ်လတ်ဆန်းတယ်အဲ့တော့အဲ့ဒီတိုးဟာနာနဲ့မှကြတော့စိမ့်လန်းတော့ကျစားရမှာအဝလည်းစားရတယ်နေခင်းကြတော့နေရိပ်အောက်မှာအာရပင်ရဲ့နေရိပ်အောက်မှာတွားပြီးတော့နားရပြန်တယ်ဆိုတော့အဲ့ဒီတိုးဟာတိတ်ပြီးတော့fresh ဖြစ်တယ်ဒါကြောင့်မလို့ဒီမျိုးသမီးကတိုးထင်းပြည့်တဲ့ခရစ်တော်မီးတယ်ကိုတော်ရဲ့တိုးကိုကိုတော်ဘယ်နှမှာကြောင်းတယ်လဲကျမကိုပြောပါဒါနဲ့ပြောတယ်ဒီမျိုးသမီးကပြောတယ်သင်မသိဘူးလားမသိရင်တိုးနောက်ကိုလိုက်တိုးရဲ့ခြေရာနောက်ကိုလိုက်တော့တိုးစုရဲ့ခြေရာအဲ့တော့ဒီစာလုံးပေါင်းတယ်ဒီမှာကြည့်အင်္ဂလိပ်လို FLOCK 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 ဆိုတာတိုးစုတစု flock ဆိုတာ flock ဆိုတာတိုးစုတစုကြည့်ကျွန်တော်စာရေးတဲ့နေရာကဒီရွှေရောင်နေရာကိုပြတယ်ဒါကတိုးထင်းတပါဒါကအာတိုးထိန်တပါအဲ့ဒီတိုးထိန်တပါရဲ့တိုးစုဟာဒါတိုးစုပဲဘယ်နှစုရှိတယ်တစုဒီပဲရှိတယ်တစုထဲပဲရှိတယ်အဲ့ဒီတပါဒီတော့တိုးထိန်မှာတိုးစုဘယ်နှစုရှိတယ်တစုထဲရှိတယ်ရှင်ယောဟန်30မှာပြောထားတယ်ဘုရားသခင်ရဲ့အလိုတော်ဘုရားရဲ့ရည်ရွယ်ချက်ဟာတိုးထိန်တပါတိုးစုတစုဖြစ်ဖို့ဘုရားအလိုရှိတယ်။ဘုရားရဲ့ရည်ရွယ်ချက်ကဘုရားရဲ့အလိုတော်ဟာ
都听得吧，都数得数，花的嘛几呢？的酷呗是的。几多数脑骨来看呢？几多数脑骨来看呢？几多数铁骨要刮的？能不能表明？先暴露，能不能表明？三千米三欧一的 Watchman Lee 都都起亚无赖都都起亚无赖耶 Eddie 都提那要把把教练所以互相暴露路多给的那三千米三欧一的 Watchman Lee 多给的那阿罗哈的都是是的都要提多数我问起来都都要带来来找我们去三千米三欧一的 Watchman 一的三欧所以我派来的人都都要提过用价的第二遵守我看不过用价改变那些都留提的第六所以都都也得那么都离不下去吧ตูรู้ยะเตนาสุนิตะเนียเพียงเปียวตูรู้ยะพะยาจองนามาเปียวเลยตูรู้ยะพะยาจองนามาตูงนีอูอัสสาจุบาตูรู้ยะพะยาจองเทมาตวาแล้วตูงนีอูอัสสาจุบายะล่ะไม่ยาเป็นนามาตูงนีอูอัสสาจุจีเป็นนามาจุยะเลยโตทิญญาเยเตนามาตุกณีอุสาจุบาตุกณีสระกุปโยนิสุตะตุกณีเวเอติตุกณีลีกูจีเดตุဖြစ်လာจีทွားတယ်ตุဖြစ်လာတော့อัสสาจุญาวิญญาณสาจุญาเอติวิญญาณสาจุญูด้วยโตทิญญาเยเตนามาအဲ့ဒါဆိုပြန်လာပါချင်းဆိုလိုတာဘုရားကိုဝိညာဉ်စာကြွေးကြည့်ရင်ဘုရားကြောင့်ထင်မှလောက်တာလေဘုရားကြောင့်ဒီမှာလောက်တာပဲဥစ္စာလွတ်လွတ်လပ်လပ်ဝင်ရှိဘုရားကြောင့်ရဲ့အဖြစ်ပဲဟမ်ဘုရားကြောင့်အဖြစ်ပဲဝိညာဉ်စာကြွေးတာလွတ်လွတ်လပ်လပ်ဖြစ်တယ်ဘုရားကြောင့်ထင်မှတော့လို့လို့တားခံနိုင်တယ်တားခံတယ်ဘာစိတ်ကြတာလုပ်တော့ဘာကိုယ်ကမလုပ်တတ်ဘူးတုံးလေးနဲ့ကြည့်ခိုင်းတယ်ကိုယ်လည်းကြည့်ခိုင်းတယ်ဖရားအတွက်လည်းရှုံးတယ်တုံးတုံးပါရှုံးတယ်ဘာဖြစ်လဲဆိုညာပြန်ဝိညာဉ်လိုချတဲ့မပိုင်ချတတ်နည်းနည်းလေးလူကြီးရတဲ့ပြောလိုက်တာနဲ့တော်ပြီအမလို့မကောင်းတာလို့လည်းငါ့ကိုကောင်းပြောချင်အဲ့တော့မလုပ်ဖြစ်တော့အဲ့ဒါနဲ့တက်အဲ့တော့ဘုရားကြောင့်ဖြစ်မှာလားမတော်တော့ဘူးကောင်းပြီဉာဏ်စာကျွေးနေစီဘုရားကြောင့်ရဲ့အပြင်းတက်မှတော့ကျွေးရတော့ဟုတ်တယ်အဲ့ဒါဆိုကဲနောက်တစ်ခုတော့လေအခန်းနှစ်အငယ်၁ကဲခတ်ချက်ချက်ဖာတင်နေအခုဘယ်သူကစကားပြောတယ်လဲဆိုတော့တိဘူးချစ်ခံရတော့သူကပြောတယ်ဘယ်သူကိုပြောတယ်လဲချစ်သူကိုပြောတယ်ဘယ်သူကဘယ်သူကိုစကားပြောလဲချစ်ခံရတော့အမျိုးသမီးကချစ်သူကိုပြောတယ်ကျမကတော့နင်းစီပန်းကလေးပါနင်းပန်းကလေးပါနင်းပန်းတော့မဟုတ်တော့ပါကွင်းပြင်းမှာပေါက်နေတယ်ကွင်းပြင်းမှာပေါက်တယ်เอ็มบาร์ดิสุรุดาจมาตุกุหละเลหละเลหละเลฉิมวันดิเดเปจองตัวดีโลสุยหละเลสุยเนาะไอ้ปังกะบีดูบาเลหอดล่ะสุยพวกกูพวกกูไอ้ฉะไปแล้วเปล่าเลย
我迄嘛嘛拄啊拄拄爆，比如伫脚底，哦，爸妈当无咪信，拄啊拄了，我迄嘛爆咧，规日嘛爆咧咧，半个礼拜袂愈愈愈愈，哎，就要咧困难，但你阿先愈愈勉强愈愈咧，个，哎呀，要咪咧看嘛，七度个，七寒夜都愈愈要咧。看到他都不会有期望的。第二秒的米阿喵，今天嘛，我吃的他妈的厉害，我吃的吃吃的厉害，苏州的干。把这苏州铁杆明白了没？怎么在油头家里啊？啊，有的米面铁杆是吃可以，哎，把这啊，有的米面铁杆是吃可以，苏州铁杆明白了没？第六是用武汉语言嘛，把这话。苏里结果，我哈里也话你听，苏里结果，我叫你听啦，多么期待呢？我哩，讲到来呢，好啦，好啦，多么漂亮呢？多么漂亮呢？把心，来吧，来吧，来吧。人家看表来，好啦好啦，耍嘛耍嘞。哎呦，我那个是啥？表来的啦，嘛表来的。我那个是啥？是啥？那边那都拿表来的啦，那表来的就叫做输的。多阿弥陀，我老年嘛输的。第六输赢。大家保了点没？大家保了点没？好啦，保了点皮没没？皮下的看看，第五输皮时间啦，年半没皮时间没？好比年半没皮时间，大家问我，过夜的等等哈，啊保了点皮没？虽然没进来的啦，没进来的，皮下的第五把皮时间呢？你妈的皮皮筋的，爸妈皮皮筋不嘞，叔妈皮皮筋不，好比，那不孤单呗。谢哥，得谢。辛苦的是，看你，看姐姐怕，妹妹。道即道明，道即道明，我们得明明耶路口转口转，伊咯，
即个即卖疫情啊，来到即当年我们苦巴落来，到即当年是啦，看人地嘛是，到即当年是啦，看人地嘛是，你到即当年看人地嘛是的你啊嘛，生三对四的多到年四的。年轻的事业，特别的事业，别嘛的，不隐藏的事业，别嘛的，看人品嘛。风水啦，有进哦，多倒霉，真善人爱的，别嘛是的，你把钱去要那哈，看人品。需要你哈，需要你准备，干大家多，干大家，干大家，轮抵抗。第六声音，第六感冒回来的路啊，你这第六感天回来的，好啦，给你惊讶了。轮地靠下了，干大家都下了，好啦，家己真正咯。地靠，干大家了，干大家下嘛袂了，袂了的不嘞。看那地没了的，哎啦，你呀，你比嘞看嘛，地减少，怕来嘞，他叫也是一万米了嘛。哦，阿姑，看你要不要嘞，他叫咯。哎，有的咪哈 ，comfort zone 天嘛要话的，哎，你是个多万一级的嘛 ，comfort zone， 把嘞 ，comfort， 把嘞 ，zone， 把嘞别把嘞。等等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 等新加坡嘛，要嘛，我就嘛记，哎，我顶把都问的时候，哎，后来看我是不要，要我来看，都要的要命的，都有很大的哎，问你们的，看到哎你里面，看到哎你里面，问你们的也别讲。Deem you to be high. In the spirit, we need him a chip to lie out, do like it. Chip to lie out, do like it. Chip to have donkey down in all my, the windy yellow cold man, your life. Like a god. Oh, you chat head at me. Oh, chat head at me. Go young chat. Go young chat.就对了，不要变，变了变了，他不断积累积累，不断积累，去看下到都不积累，去读啊不断积累，去读啊不断积累，去读啊你比如去看下到都不积累，只有他不要来变，变有他跑来跑来的，他他他他。我叫他开的，有嘞，哎，你路，我叫他开的，哎，他啦啦啦，那那我来开的 ，follow me， 好的，阿库奇开下来，牛的米白变亮的米嘞。
米奇的一点点吧。大家不如我的满金有有的有没有我不不不在大家哦有哦有哦有一路是七度年轻看到的话八叉呢哦有叉呢七度年轻看到的八叉呢哦有叉呢哦有叔啦八对哦有叔啦嘎西啦哦有叔啦哦有叔啦路路的叔哦有叔啦路路的哦阿婆花的路基的米巴的西亚的玛利亚有理查查他的后来哦有说了吧鲁鲁的哦有说了鲁鲁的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 第六首也不如苏拉巴的那首鲁鲁的鲁鲁的通达西拉西边西干阿依瓦达亚阿不如这里不如苏拉巴的阿依瓦达亚西边西干阿依瓦达亚阿依瓦达亚阿依瓦达亚也吃住这个家呢，把皮撕的，擦擦撕的。大家不如吃住这个吃到啊，真好不可以。他是个文人，文人儒的儒家里的，文人儒家嘛，他比较来个，来个，出去。Vale, can, vale, can, follow me. English, come away, or come up, come away, or come up. English, come away, come up.一路所以脱开脱开他不拉开那你拉开西斯帕拉松嘎拉伦比巴勒松嘎拉伦比班会比加压力，嫉妒的，嫉妒的，去看下到底有没有的，伤容易。真实的嘛，伤大那苏然，我们给你们这点钱，伤大那苏然，这边的那边。非多的钱，上加拉是吧？要你这边一边的钱，上加拉罗多的看咱们原兵报的，原报的了，阿得变现来的，阿得变现来的钱哈 ，spring。内务报警，阿库七度个七看下到度湖山掉嘞，太罗太罗，阿库上大来罗端的，度个上大来罗端的，
သူ့အတွက်ဆောင်းကမ်းလာတာပါပဲ born again ဖြစ်သွားပြီဆောင်းကမ်းလာတာပါပဲ born again ဖြစ်ရင်ဆောင်းကမ်းလာတာပါပဲဆောင်းကမ်းလာတော့သွားပြီဆိုရင်အတ္တပြည့်ပြန်ရှင်လာတဲ့အချိန်ဆိုရင်ဘာဝင်လာတဲ့အချိန်နောက်တော့ညတဲ့ချင်းဆိုချင်းရောက်လာရင်ဒါကြောင့်မလို့တင်းတီးတိုင်းဝိညာဉ်ကြီးမှာလေအိမ်မကြီးတော့ထတော့ထတော့လာတော့လိုက်ခဲ့တော့ဆိုတော့ခေါ်လိုက်ပြီးရင်ဒီမှာကြည့်လူလာတာကြီးဒီကနေလာတာဟုတ်လားခန္ဓာကြီးရတယ်လားဟုတ်လားကျွန်တော်ဝတဲ့နေရာကနေလာတယ်ဟုတ်လားချမ်းသာတဲ့နေရာကနေလာတယ်ဟုတ်လားလာခေါ်တာခေါ်ပြီးတုံ့နောက်လိုက်နေတယ်လေတောင်ချီတောင်ရဲ့ပုံမှန်တမင်တည်းလေးကိုခုတ်နေတယ်တောင်ချီတောင်ရဲ့ပုံမှန်ခုတ်နေတယ်တောင်ဆိုတာကျန်းစာချက်မှာအခဲခဲပြက်နာတောင်ချီတောင်ဆိုတာဘာလဲတောင်ဆိုတာဘာလဲအခဲခဲပြက်နာတောင်ချီဟုတ်ပြီတောင်ချီတောင်ရဲ့ပုံမှန်ခုတ်နေဆိုရင်အိမ်မယားအခက်ခဲပြက်နာပုံမှာကြော်သွားသွားတယ်တောင်ကြီးတောင်ရဲ့ပုံမှာခုတ်နေဆိုတာအကျွန်ုပ်ဘုရားဘုရားဟာပြက်နာရဲ့အောက်မှာရှိတယ်လားပြက်နာရဲ့အပေါ်မှာတွားနေတယ်ဟမ်ပြက်နာရဲ့ပုံအောက်ကြီးကြော်သွားသွားတဲ့အရှင်ဖြစ်တယ်ဒါကြောင့်မို့ကျွန်တော်ဘုရားတဲ့ဘုရားဟာပြက်နာရဲ့ပုံမှာကြော်သွားသွားတဲ့အတိုင်းไล่ดอกตัวหาดิพญาเยตะกูอันใดเป็นเป็ดน่ะแค่แค่ปอมาจบปาตัวนี้ไอ้นี่ตะเป็ดพญาคริสต์เราจะรู้ขอเออคริสต์เรานําไล่ยีเจ้านี่เป็ดน่ะแค่แค่ปอมาจบปาตัวตัวเมนนี่ชื่อบ่มีเกสุดาเนี่ยชิคันได้ดูบ้านအုပ်ယုတ်ထဲမှာရောက်သွားချစ်ခံရတဲ့ဘုရားပဲရောက်ပါတယ်အုပ်ယုတ်ထဲမှာရောက်ပါတယ် comfort zone ထဲမှာရောက်ပါတယ်ဒီနှစ်ချက်မှတ်ထားပြီကိုယ့်ရဲ့ comfort zone ထဲမှာရောက်ပါတယ်ဆိုရင်အုပ်ယုတ်ထဲရောက်ပါတဲ့အခါမှာချစ်သူနဲ့ချစ်ခံရတော့ဘုရားပဲဖြစ်သွားတယ်ချာချာပါကွာဟာကွာဒီဆိုတော့ပြန်ကိုယ့်ရဲ့ချစ်သူဖြစ်တဲ့ခရစ်တော်ကတောင်းချီတောင်းတဲ့ဘုရားခေါ်လာပြီးတော့တွားတဲ့ရှင်တောင်းဆိုတာလည်းအခက်ခဲပြက်နာဒုက္ခအခက်ခဲပြက်နာတောင်းအဲ့တော့ခရစ်တော်ဘုရားဟာအဲ့ဒီအခက်ခဲပြက်နာတောင်းဘုရားဘာလုပ်လဲကျော်ဝါရောခုပေါ့တော်ရီအောင်မြင်တော့ရှိတယ်ဆိုတော့ပြန်အဲ့တော့ခရစ်တော်ကအခုချစ်ခံရတော်သူကိုလည်းပဲလာခေါ်လာတာအဲ့ဒီလိုပဲသူ့နောက်ကိုလိုက်ပြီးလိုက်စစ်ချင်သူ့နောက်ကိုလိုက်စစ်ချင်တယ်သူ့လိုပဲသူ့ရဲ့အတ္တမျိုးရရှိစစ်ချင်နော်တခြားဘူးဘယ်သူ့နောက်လိုက်စစ်ချင်တယ်ခရစ်တော်နောက်ဘယ်သူနောက်ကိုလဲကဲခရစ်တော်နောက်ကိုလိုက်နေစီကြည်ဒီနေရာကိုဒီပေါက်ခေါ်တယ်ဒါကိုဒေါ်လို့ခေါ်တယ်ဒီကိုအဒေါ်စတဲ့တကပောက်တကပောက်နဲ့ကိပောက်ပဲဟာကျဲတယ်ဟုတ်ပြီကိပောက်ကျဲကဲဒီချင်းရတယ်လို့ဆိုရင်ကိပောက်ကိုကြော်ပြလားကြော်ပြီအဲ့ဒါကိတ္တိညာအဲ့တော့ကိတ္တိညာပြီးတဲ့ကိုခရစ်တော်ကကြီးထက်ကပြန်ယူပြီးတော့မှ follow me follow me ဟာတော့ဒုလိုက်တော့လို့ခေါ်တယ်ခေါ်တဲ့အခါကျရင်တော့ဒေါ်ဒါဒေါ်တကပောက်ကိုချက်ကြော်ပြီးတော့ဝင်ပြီးတော့ရှောင်းတယ်ဒါဆိုရင်ဒီတကပမှာကျဲလာခြင်းလားခြင်းတယ်ခြင်းတယ်တကပဖြစ်တယ်
一路顺利，今年的顺利，来来开来开来，一路顺利，只要能来千里，来来开来来来开来开来，哎呀，一步路的，只要能来千里，来来开来开来，把票来来顺利，只把苦劳劳死的大哥干。di asal asal di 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 ke di kalangan yang apa ya loka, bukan dia way loka, kian kini yang jauh lebih baik. Jangan lupa loka dah berkhidmat, loka dah loka lulu cint, loka lulu duit, loka lulu neon noya.အခုကျွန်တော်တို့ကလောကသားဖြစ်ပြီးတော့မှလောကထဲကနေထွက်ပြီးတော့မှအရာရဲ့နိုင်ငံတော်ထဲကိုဝင်ရပြီဆိုလွယ်လားခက်လားလွယ်လားခက်လားခက်တယ်အဲ့ဒါဒီလိုအဲ့ဒါအရေးကြီးတယ်ခက်တယ်ဘာလို့ကြောက်ခက်တယ်ဆိုခက်တယ်ဒီလားဒီရှိဘာကြောက်နေလဲဆိုကိုလောကီထုံးတန်းစင်အကြံရှိအခုကျင်းတဲ့လမ်းကိုလျှောက်ရလို့ကားတိုင်းလမ်းလျှောက်တယ်လို့လည်းခေါ်တယ်ကားတိုင်းလမ်းလျှောက်ရတယ်ဆိုရင်ကျင်းတဲ့လမ်းဖြစ်တယ်သွေးဆွန်တဲ့လမ်းဖြစ်တယ်ကားတိုင်းလမ်းကခက်ခဲတဲ့လမ်းဖြစ်တယ်တက်ရတဲ့လမ်းဖြစ်တယ်အထက်တက်ရတဲ့လမ်းဖြစ်တယ်ဒါကြောင့်လို့ခက်ခဲတယ်ခရစ်တော်ရဲ့တတိတော်တိုင်းလျှောက်နေတာမရှိနိုင်ဘူးဘယ်တော့ရတဲ့ပြီးတော့လည်းမရှိနိုင်ဘာကြောင့်လဲဆိုရင်စွန့်တော့ရပါဗျာစွန့်တော့ရပါဗျာဘုရားခင်မင်းတည့်ဘူးဆိုတဲ့အရာမှညာကိုစွန့်တယ်ဘုရားဘလောက်ကြက်ကြက်ကိုလူတို့ဘုရားဘလောက်ကြက်ကြက်လူထုံတန်းစလာရလောရတဲ့အရာလည်းအများကြီးရှိအဲ့ဒါလည်းဘုရားလောရတယ်ကြောက်ရင်စွန့်တယ်ရတယ်送别人，说爱你真的啊，老家温州的，老家那里少啊的那片，那叫我们看看，那路的真的那少啊，路农民，那叫我们看的看的，那的确你看我写的啊，很多人很高兴，好了呀，骗你路啊。ကတော့လုံးလိုက်ရတယ်ဘယ်လိုပြောလဲမဟုတ်ချက်အဲ့ဒါ Yeah နောက်တစ်ခုတော့တော့အရင်တည်းရင်တော့အခါကြီးတော့ရင်တည်းတော့
ဆိုတော့ဘယ်သူ့ကိုရှာတယ်လဲဘယ်သူ့ကိုရှာတယ်လဲမာဝိညာဉ်ချစ်တော်သူရှာတယ်မာဝိညာဉ်ချစ်တော်သူရှာတယ်ဘယ်နေရာမှာလဲသူရှာတော့လားပြောတယ်အဲ့ရဘုရားဘယ်မှာသူရှာနေတယ်ပြောတယ်အဲ့ရဘုရားဒီမှာပုံဆွဲထားတယ်ဒါကြောင့်မလို့အဲ့ဒါဒီလိုလေအဲ့ဒါ comfort zone လို့ခေါ်တယ်အခုအဒီစာသားတွေအရေးကြီးတယ်ဒီစာသားတွေအခုကျွန်တော်ပြောတဲ့စာသားတွေအရေးကြီးတယ်ဒါ comfort zone ကိုယ့်ရဲ့ကိုယ့်ရဲ့ဝိတ္တခန္ဓာတက်တက်တာတာဉာဏ်ကို comfort zone ကိုခေါ်တယ်။အဲဒီ comfort zone ဉာဏ်ကနေပြီးတော့မှသူကဖျားအောင်ရှာ။သူအဲ့ဒီဒုက္ခတာအဲ့ဒီပဲသူဝိညာဉ်အဲ့လားမဟုတ်ဘူးဒါရေးကြည့်တယ်။အခုလူတော်တော်များများဟာခန္ဓာဝိညာဉ်ရောအဲ့ဒီဝိညာဉ်ဆိုရင်ဒီဝိညာဉ်ဆိုအဆက်ပြေးနိုင်လို့အဲ့ဒီလည်းရှိဝိညာဉ်အဆက်ပြေးနိုင်တယ်အဲ့ဒီလည်းရှိဟုတ်တယ်မဟုတ်လားဒီဝိညာဉ်အဆက်ပြေးနိုင်လို့အဲ့ဒီလည်းအတွက်ကြောင့်ဒီဝိညာဉ်ဟာမလို့အခုဒီအမျိုးသမီးဟာခြင်းခံရတော့သူဟာခန္ဓာကအဲ့ဒီပဲဝိညာဉ်အဲ့လားဝိညာဉ်မဟုတ်ဘူးဒါကြောင့်မလို့သူကဒီဝိညာဉ်မှာအဲ့ဒီအခါမှာဒီဝိညာဉ်ပါတော့လေဘုသူကိုရှာတယ်အချင်းတို့ဝိညာဉ်ကိုချစ်တော်သူကိုရှာတယ်ရှာတယ်ရှာတယ်တွေ့လားမတွေ့ဘူးလေရှာတယ်လည်းမတွေ့ဘူးလေမတွေ့တဲ့ခါမှာသူကလမ်းမှာပေါ်မှာမြို့ပေါ်မှာဖယ်လို့ရှိမှာဘုရားကြောက်မှာတော့ရှာတယ်တွေ့လားမတွေ့ဘူးဖယ်လို့ရှိမှာလေမတွေ့ဘူးဘုရားကြောက်မှလည်းမတွေ့ဘူးငါဝိညာဉ်ချစ်တော်သူတွေ့ရမတွေ့တဲ့ခံမှာသူဘယ်သူကိုတော့တွေ့တယ်ဆိုရင်ကျင်းဆောင်တော့တွေ့ကျင်းဆောင်ဆိုတာနောက်တနည်းနဲ့ပြောရင် shepherds ဘယ်သူကိုတော့တွေ့တယ် shepherds ကျင်းဆောင်ကိုတော့တွေ့တယ်ကျင်းဆောင်ကိုတွေ့တော့နောက်တနည်းနဲ့ပြောရင်သာသနာ့ကောင်းဆောင်ပြီးတင်းဟုတ်ဆရာတွေ့တော့သူကမြင်တယ်ကျမရဲ့ဝိညာဉ်ကိုချစ်တယ်တွေ့လားချစ်တော့တွေ့လားဆိုသူကဘယ်လိုပြောလဲမတွေ့ဘူးလေသူတို့လည်းမတွေ့ဘူးအဲ့တော့မတွေ့ဘူးလေမတွေ့ဘူးဆိုတဲ့အခါအဲ့ဒီချစ်ခံရတဲ့မျိုးတွေလည်းပါတယ်ဆိုတော့အဲ့ဒီကျင်းဆောင်ပြီးကြော်သွားတယ်ကျော်သွားတဲ့အခါကြာမှချစ်သူတော်တွေ့တွေ့လည်းပြောခါတဲ့ချစ်သူသူပါလို့ခါတယ်ဆွဲထားတော့မဆွတ်တော့ပြောက်သွားနေတော့ဟုတ်တခါမဟုတ်လားအခုတော့ချစ်သူပြန်တွေ့တဲ့အခါကျမဆွတ်တော့မဆွတ်တော့မင်းရဲ့ချစ်သူကိုသူကပြန်ဆွဲခေါ်တယ်ဘယ်ကိုဆွဲခေါ်ပါလဲမိခင်အဲ့မိခင်ဘိခန္တေကိုခေါ်တော်လည်းဟုတ်ပြီလားကေဘေကိုခေါ်တော်လည်းမိခင်အိအဘိခန္တေကိုခေါ်တော်လည်းကေကျွန်တော်ဆက်ပြောတယ်သူခေါ်ရတော်ရောပြောက်ပါလေချစ်ထားပြတ်သူမနှုတ်အောင်ဆွဲထားရတယ်မနှုတ်တန်းသူချစ်သူဆွဲထားရတယ်မိခင်ဒီရဲ့ဘယ်ခါတည်းကိုခေါ်သွားရတာလဲ။နောက်တော့ချစ်သူပါဖြစ်တယ်ကြောက်။ကဲပါလိမ့်မယ်။နောက်တနည်းနဲ့ပြောမယ်။ချစ်သူဟာသူခေါ်တဲ့နောက်လည်းလိုက်လာသူခေါ်တဲ့နောက်ကိုလိုက်လားသူခေါ်တဲ့နောက်ကိုလိုက်လားသူဆွဲခေါ်တဲ့နောက်လိုက်လားမလိုက်အဲ့ဒါကြီးဥပမာပြောကျွန်တော်က
ကျွန်တော်ခက်တော့ကိုတည်တော့မျိုးကိုတည်တော့ခေါ်ပါမယ်ရှိစီချင်တာပဲကိရင်အားလေကိုကိရင်မျိုးကိုတည်တော့လည်းမှခေါ်ပါမယ်ရှိစီချင်တာပဲခက်တော့မဟုတ်ဘူးလားကချင်အားလေကိုကချင်မျိုးကိုတည်တော့တဲ့ကိုခက်တော့ခေါ်ချင်တာပဲမဟုတ်ဘူးလားဒါကျွန်တော်ရဲ့တဘောပဲကျွန်တော်ရဲ့စိတ်နဲ့ပဲကျွန်တော်အတင်းတော်မှာဖျားမရှိဘူးဆိုတာကျွန်တော်တည်တယ်။ကျွန်တော်အတင်းတော်မှာဖျားမရှိဘူးဆိုတာကျွန်တော်တည်တယ်။ကျွန်တော်ရဲ့အင်းအိုစီယာကဘောရကဲမဖြစ်ဘူးဆိုတာကျွန်တော်တည်တယ်။ဒါကြောင့်မလို့ကျွန်တော်ကလည်းကိုယ်အတင်းတော်လူချလာပါစေကိုယ့်ရဲ့အင်းအိုစီယာကြီးပြောင်းလဲပါစေကိုယ်တရုတ်မျိုးတွေပြောင်းလဲပါစေဆိုပြီးတော့ကျွန်တော်လည်းကြိုးစားတာဆယ်နှစ်ကျော်ကြိုးစားနေတယ်တို့ကြတာကခစ်တော်ရောက်လာတာခစ်တော်ရောက်လာတဲ့တော့တဲ့ခစ်တော်ရောက်လာကဲအားချောင်းနေစတဲ့အခန်းတော်ကြီးတက်မှာဒီမှာဆက်ဆက်ကြည့်ညအချီးနဲ့ဒီချီရပါချီဒီချီရပါချီညအချီSpiritual night of the call. Spiritual night. When you hear the teaching, teaching, นี่เป็นชื่อของพี่กาดันบอกมาอีที30คุณเนี่ยมากาดันบอกมานี่เป็นชื่อคริสต์ดอกอะอติขันตวาริพระเจ้าตลอดกาลมาชื่อจิตตาเยอุสาอติขันตวาริพระเจ้านี่วินตวาพี่นี่เป็นชื่อของพี่ပြောလို့ခရစ်တော်ကရမမအေးခံတော်တဲ့အချိန်အစတော့နေဝင်သွားပြီဒီလိုဆိုရင်နေဝင်သွားပြီရဲ့ဒီဘက်ပိုင်းမှာဝိညာဉ်ရမှာပါဖြစ်သွားတယ်ညမောဘောတယ်ဒီလိုဆိုရင်ကျွန်တော်ဝင်သွားလာတဲ့အချိန်ခါကဝိညာဉ်ရမှာညကျေဟုတ်လားဒါကြောင့်တော့ခုဒီထဲမှာညပြောရတယ်ညဆိုတာဝိညာဉ်ကြီးတော့ညဖြစ်သွားတယ်ကဲတိဒါရီကတော့ဒီခင်ကိုယ့်ရဲ့မိခင်အတင်းတော်ကိုယ့်ရဲ့မိခင်အတင်းတော်ဟာ Baptist ဖြစ်ဖြစ် Methodist ဖြစ်ဖြစ် Eglise ဖြစ်ဖြစ် Presbyterian ဖြစ်ဖြစ်ကျွန်တော်တို့ရဲ့မိခင်အတင်းတော်ဟာဘာအတင်းတော်ပါတဲ့တော့လေတော့ဒီကြည့်တဲ့တော့နောက်ဆုံးချင်းအတင်းတော့လောဒကီချင်းတဲ့တော့ကဲလောဒကီချင်းတဲ့တော့ဆိုတာလောဒကီချင်းတဲ့တော့ဆိုတာကျွန်တော်ပြ